မင်္ဂလာပါကျွန်တော်ရဲ့ 92.2 mama podcast ကနေအားလုံးကိုကြိုဆိုလိုက်ပါတယ်မင်္ဂလာပါသာပြောရတာဒီတစ်ပတ်ကကျွန်တော်တို့အတွက်တော့တော်တော်မင်္ဂလာသိမ့်မရှိတဲ့ရက်တွေဖြစ်နေရပါတော့ဒီတလောကတော့ဟိုတနေ့ကပဲမန္တလေးမှာကြာသွားတယ်နောက်ဖမ်းကန်လိုက်ရတယ် PDF ရဲဘော်တွေအတွက်လည်းအားလုံးစိတ်မကောင်းဖြစ်ရတယ်နောက်တနေ့ကျတော့ကျွန်တော်တို့ရဲ့ border Raymondဆုံးသွားတယ်ပေါ့နော်ဆိုတော့ဒီတစ်ပတ်ကိုကျွန်တော်ပြောဖို့စီစဉ်ထားတဲ့အကြောင်းအရာ topic တစ်ခုအသက်သက်ရှိပါတယ်ဒါပေမဲ့အခု online ပေါ်မှာလည်းအကုန်လုံးက remote အကြောင်းပြောပြပေးပါဆိုတာအဲ့ဒါကြီးလည်းကြားရတယ်နောက်ပြီးတော့ကျွန်တော်ဒီအချိန်မှာတခြား focus မလုပ်ချင်ဘူးပေါ့ဗျာမလုပ်နိုင်ဘူးဖြစ်နေတာပေါ့နော်အမှန်တမ်းပြောရင်ဒီတစ်ပတ်ကိုကျွန်တော် cancel ပါလုပ်မလို့အခုဆိုရင်မနေ့ပြန်မယ် Friday ဖြစ်နေပြီဆိုတော့ကျွန်တော်ဒီနေ့မှကျွန်တော်လုပ်ရတယ်လုပ်မဲ့လုပ်တော့လဲRaymond ဆုံးကစားဆိုတော့ Eulogy ခေါ်လားမသိဘူးနိုင်ငံခြားမှာတော့လူတယောက်ဆုံးသွားပြီးတဲ့အခါသူ့ရဲ့ငွေချင်းရမယ်ဖြစ်ဖြစ်မိသားစုဝင်ရမယ်ဖြစ်ဖြစ်သူတက်လုံးကောင်းခဲ့တဲ့ကိစ္စတွေသူ့ကြောင့်ပျော်ရွှင်ခဲ့ရတာတွေအကုန်ယူစရာကိစ္စတွေပေါ့နော်အဲ့လိုတန်းစီပြီးတော့ပြောတဲ့အစီအစဉ်ပေါ့အဲ့ဒါကိုအနောက်နိုင်ငံတွေမှာတော့ Eulogy လို့ခေါ်ပါတယ်ဆိုတော့အဲ့ဒါမျိုးလေးကျွန်တော်သူ့အတွက်ဒီတစ်ပတ်ကျွန်တော်လုပ်ပေးချင်ပါတယ်သူ့အကြောင်းပြောချင်တာပေါ့ဗျဆိုတော့သူ့အကြောင်းကလည်းဒီရက်ပိုင်းအတွင်းမှာအတွေးဖြစ်အတွေးအများဆုံးဖြစ်နေတော့သူ့အကြောင်းကိုပဲအခုဒီတစ်ပတ်မှာခေါင်းစဉ်တဲပြီးတော့ podcast လုပ်လိုက်တာကောင်းပါတယ်နော်အတူပြီအကြောင်းပြောမယ်ဆိုရင်ကျွန်တော်ကဟိုအစအနေပြောရတဲ့ဒီအခုတလက်တလောဖြစ်ဖြစ်သွားတဲ့အဆုံးကနေပြန်စပြောချင်တယ်ပေါ့နော်သူဆုံးသွားတော့ကျွန်တော်မန်နေဂျာ voice file ပို့တာ voice mail ပို့တာကျွန်တော်ကအဲ့ချိန်မှာအလုပ်တစ်ခုလုပ်နေတဲ့အတွက်မကြည့်နိုင်ဘူးဒါပေမဲ့အဲ့ voice mail ဝင်လာတဲ့အချိန်မှာကျွန်တော်စိတ်ထဲမှာတစ်ခုခုဖြစ်တယ်ဘာလို့လဲဆိုတော့ကျွန်တော်မန်နေဂျာဆက်တိုင်းဒီတလောမှာအလိုတခုခုဖြစ်တာများတယ်ဟို2019တော့ကလည်းကျွန်တော် best friend ရဲတိုက်ဆိုတော့အခုဟိုအသေးဆောင်ရဲတိုက်မဟုတ်ဘူးเนาะကျွန်တော်ဦးတခုမိန်လိုင်းဦးတခုမိန်လိုင်းရဲ့ဒါဦးလိုင်းရဲ့ဒါအငယ်ပေါ့ရဲတိုက်ဆိုတော့ကျွန်တော်နဲ့ high school band ကျွန်တော်တကုံတက်မှာတော့ band လေးတစ်ပတ် adolescent ဆိုပြီး band လုပ်ခဲ့အဲ့ band လေးမှာအတူတူဒီးခဲ့တဲ့ရဲတိုက်ပေါ့သူဆုံးသွားတယ်သူဆုံးသွားတော့ကလည်းဖုန်းရမယ်ကျွန်တော်မန်နေဂျာပဲကျွန်တော်ဆက်ပြောရဲအဲအာနာသိန်းသွားတဲ့မနက်ကလည်းသူပဲလန့်ဆက်တယ်မနက်အစောကြီးအာနာသိန်းသွားပြီဆိုပြီးအဲ့တော့အခုတလောအဲ့လိုအလန့်တကြားတွေဆက်ပြီးဆိုရင်ဖုန်းရံဖြစ်ဖြစ်နေရတာပေါ့နော်အဲ့တော့အခုလက်ထုံးစံတယ်သူ message သူ voice mail ဝင်လိုက်မှာမဖွင့်ကျင်သေးဘူးကျွန်တော်ဘာဖြစ်လို့လဲမသိဘူးနည်းနည်းစိတ်ကတင်းတင်းဖြစ်နေအဲ့ဒါဖွင့်လဲဖွင့်လိုက်တော့ထုံးစံအတိုင်းဒီတင်းစိုးကြားရပါပေါ့နော်အဲ့တော့အဲ့တင်းကိုကြာကြာချင်းနဲ့မှာ honestly ကျွန်တော်စိတ်ထဲမှာလေတေးကြပြီလားအရင်တော့ confirm လုပ်တယ်တေးကြပြီလားဆိုသူ demo ကိုဆက်ပြီးသွားပြီရဲ့ demo ဆိုတာဒီ idiot ရဲ့ manager ပေါ့နော် so it's confirmed ဆိုတော့ကျွန်တော်စိတ်ထဲမှာပထမဆုံးပေါ်လာတဲ့စကား to be ဆိုတာအဲ့ကျွန်တော်ပြောတဲ့အခုပြောတဲ့အဲ့ to be ဆိုတဲ့အဲ့ p o အရှိကြီးဆိုတဲ့လေတံကအဲ့ idiot ကကောင်းနေပဲဖြစ်ဖြစ်ကျွန်တော်ဒီ sir ကဘဲတွေပဲဖြစ်ဖြစ်တော့တူပီနဲ့တော်တော်နှိစက်တဲ့အတိုင်းဝိုင်းရပါတော့။အဲ့အားလုံးကလူတွေအကုန်လုံးအဲ့အတိုင်းကိုတည်တယ်။အဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တခုခု hang out လုပ်နေတာပဲဖြစ်ဖြစ်ဘားမှာတောက်နေတာပဲဖြစ်ဖြစ်အဲ့လိုခွန်းဆိုပြီးတခုခုကြာသွားရင်အဲ့မီးဖို့ကြောင်တွေကတခုခုလွတ်ကြသွားရင်မှောက်ကြသွားရင်အဲ့တူပီပဲ။အဲ့ဒါကျွန်တော်ပြောရင်ဟိုအပူပူရဖြစ်မယ်ဒါပေမဲ့သူတငယ်ချင်းတွေအားလုံးမေးကြည့်ရင်သိပါတယ်ကျွန်တော် bus ကားပေါ်မှာတိုးတိုးထွက်တာတော့ပါဆိုဘတ်စ်မှာအဲ့နောက်မှာတွတ်ပြီးဆိုအတန်းကြီးကြည်လိုက်အဲ့တကောင်တစ်ခုခုမှောက်ကြတာတစ်ခုခုထွက်ကြတာတစ်ခုခုပြုတ်ကြတာဒါမှမဟုတ်တရားရောက်တစ်ခုခုဖြစ်သွားတာအဲစကားမဆက်ဒီမှာတစ်ချက်ပြောချင်တာကျွန်တော်အခုပြောမဲ့တချို့အကြောင်းအရာလေးတွေကတချို့အကြောင်းအရာမဟုတ်ပါဘူးဒီအကုန်လုံးနေပါတွတ်ပြီးရဲ့ nature ပေါ့နော်နောက်ကျွန်တော်နဲ့ပတ်သက်ခဲ့မှုပေါ့အဲ့မှာတွတ်ပြီးကသူကဘယ်ဟာမှ serious မထားတတ်ဘူးသူကအမြဲတမ်းပျော့ပျော့ပဲနေတယ်သူနားမှာရှိတဲ့လူတွေလည်းပျော်စေခြင်းနဲ့နောက်သူ့ရဲ့ ngo nature ကအဲ့လိုအလွဲတွေအရင်အများကြီးဖြစ်တတ်တယ်တူပီယာဆိုတော့မပြောရင်ရည်စရာတွေပါကောင်းလဲပါနိုင်တယ်ပါလို့ရည်မိရင်လည်းကျွန်တော်ကိုလည်းစိတ်မဆိုးစေခြင်းဘူးနားထောင်တဲ့လူတွေလည်းရည်မိလေခြင်းဆိုပြီးတော့ guilty မဖြစ်စေခြင်းဘူးဘာလို့လဲဆိုတော့
to be a person. Now that's what he would want you to be. Now happy person. So, now to be a person, you know, you know, you know, the podcast people will call them a sassy, you know, you know, you know, Paulus, Pionga, Pioga, Jamia, Digone, two luri chitters, Arab, two nations, down, sing it out of the Mimia, the gong, absorb low dog. Paulus, a two learner, a tiny genie, and eh. Now, could I do be Zarale? Ubermat could be your eye, the couch and our garde lay like a garde lay your tones and egg out shine up. Oh, Jesus, he do revive to you, and doubt beyond love you.Tamaziri lama, the gone lash out now, Lamadi. To be like hairs of your two or ten line of ten, gone Benno bully down. A Benno boo, Gareo, you got a carpoon and chicken bait, and car to your second mind, my Benno boo, your mouth, or to no garama. I told them, I mean, Benno's or sticky fit out, or Tolu, let me a tissue, Tolu, me a Giles, Gina, see lamb, a piano, no need your general car at the Gia, look, Benno, he name, to have your Lunapala Doka can or dry eye by Nelly Mova.ไอ้เฉยมาแล้วบาเปียวมิแล้วตัวตุ๊บี้ဆိုအဲ့လိုပဲဗျာအကုန်လုံးကဒီကောင်ပါလာပြီဆိုအဲ့ဒါအမြဲတမ်းကြားရတယ်ဒါပေမဲ့ကျွန်တော်တို့ကစိတ်ဆိုးလို့မရဘူးတွေ့ပြီဘာလို့လဲဆိုတော့ that's him ตุ๊ซีมาကျွန်တော်ကတခြားပေါင်းကျင်တဲ့ပေါင်းရလောက်တဲ့အခြေအနေတွေကျွန်တော်တို့ဟိုဒီမှာအများကြီးအခိုင်အလုံးရီဇန်ရှိတာဟုတ်ရှိတော့သူနမောနမဲနိုင်တာကိုလည်းကျွန်တော်ကချက်ရတာပဲเนาะအဲ့ဒါခုနကပြောတဲ့ဟာကြုံရင်မေးကြည့်ပါဘာဖြစ်လဲဆိုတော့တွပီတွပီဆိုကျွန်တော်စိတ်ထဲမှာအဲ့ဒါပဲ repeatedly ဟိုစူဂျန်နာပေါ့ဗျာเนาะကျွန်တော်ကြာသူ့ကိုလိုလဲတက်တက်လုံးနေကြတော့လေအလောက်ဟိုပေါ်ပေါ်စားပြရလားအလောက်ဟိုဘာဖြစ်ရလားဗောနော်ဒါပေမဲ့အဲ့အချိန်မှာတပြိုင်တည်းလဲသူ့အခြေအနေကိုလဲကိုကတိတာဗောနော်ဆိုတော့အဲ့လို blame လဲဟို blame လုပ်တယ်တော့မဟုတ်ဘူးဗောသူ့ကိုအဲ့လိုကြိတ်မနိုင်ခဲမြဖြစ်တာဗောဗျာဘာလို့ဟိုအလောက်ဟိုကျန်ကျန်တန်တန်နေပလိုက်ရတာလဲဘာလို့ကိုကိုအလောက်ခယူးမဆိုင်လို
time ကိုကျွန်တော် time limit ဖြုတ်မှရပြီ because fuck the time limit it's about my brothers or you know ကျွန်တော်တော်တော်ရှိရှိမျောမျောလဲပြောရင်လဲပြောမိလိမ့်မယ်ပေါ့နော်သူနဲ့ပတ်သက်ရင်ပြောစရာတွေအများကြီးပေါ့ဆိုတော့အစပိုင်းမှာတည်းကသူနဲ့ကျွန်တော်နဲ့ကတိတယ်ဗျမဝေဘူးဘာလို့လဲဆိုကျွန်တော်အဖေနဲ့သူ့အဖေနဲ့ကလည်း best friend ဆိုတော့ကျွန်တော်တို့ကလည်းဟိုမိဘတွေအကြောင်းတိတာတော့မဟုတ်ဘူးကျွန်တော် industry ရဲ့ရောက်မှတယောက်နဲ့တယောက်တွေ့ကြတာဒါပေမဲ့တွေ့တွေ့ချင်းပဲဘယ်အချိန်မှာကျွန်တော်တို့စတွေ့ရဆိုတော့ကျွန်တော်မမှတ်မိဘူးပေါ့နော်ဘာလို့ဆိုအရန်ကြာနေပြီဆိုဒါပေမဲ့အလုပ်တကယ် seriously တွဲလုပ်ဖြစ်တာကြတော့သူတို့လူအားဂီတာထွက်ပြီးတော့ဘာလို့မကြအောင်အဲကိုလေးပြူအရင်တော့လေဘယ်လောက်တယ်သူ rock တွေကြီးပဲထုတ်မယ်ဆိုပြီးတော့အဘာ warriors လဲမသိဘူး sky warriors အမကျွန်တော်မှတ်တာမှတ်မိတော့အဲ့အဲ့မှာအဲ့လေဘယ်ကနေကျွန်တော်တို့အတူတူထွက်တယ်ကိုသူပြီးတော့ကျွန်တော်တို့111အခွေ light the sun warriors ဟုတ်တယ်ဆိုတော့သူ့အခွေပြီးတော့ကျွန်တော်အခွေထွက်တာပေါ့နော်အဲ့တော့ဟိုကိုလေးရုံငန်းမှာလည်းကျွန်တော်ကတွေ့ပြနေတယ်နောက်အဲ့ချိန်မှာ SIR လောက်ဖို့လည်းကျွန်တော်ကစကားတွေပါစနေပြီဆိုတော့So I am not there but I'm not there and immediately he's my friend he's my brother Paulus or hello take အများကြီးပြောနေစရာမလိုဘူးဗျာတယောက်နဲ့တယောက်ကတွေ့ရတယ်တိတယ်အချိန်မီတယ် तू ပါလဲကိုပါလဲချင်းကောင်းတိတယ်ဆိုတော့ now respect နဲ့လဲကိုက तू အဆက်ဆံတယ် तू ဘလောက်ငယ်ငယ်ပေါ့နော် now သူ့ကိုကျွန်တော်လူတွေကြားထဲမှာလည်းပြောတယ် तू နဲ့ကျွန်တော်တယောက်တည်းရှိတဲ့အချိန်မှာလည်းကျွန်တော်သူ့ကိုပြောဘူးတယ်အဲ့ဒါဘာစကားလဲဘာလဲဆိုတော့အတားကြီးလို့တွတ်ပြီလို့မင်းအဲဒီ contemporary ပေါ့နော်ဒီကျွန်တော်နဲ့ခစ်ပြိုင်ဒီတေးရေးတွေမှာဒီတေးရေးမို့ဒီ producer ပေါ့ဒီ singer ပဲဖြစ်ဒီ artist ဒီ performance လုပ်နေတဲ့လူတယောက်အထက်မှာငါလန့်တဲ့လူအများကြီးမရှိဘူးလို့မင်းကအဲ့ထဲမှာပါတယ်လို့ကျွန်တော်ပြောဘူးတယ်ကျွန်တော်လန့်တယ်ဆိုတာဘယ်လိုလဲဆိုတော့ဥပမာတခြား artist တယောက်ကိုကျွန်တော်ကြိုက်တယ်ဆိုရင်ဒီတိုင်းရိုးရိုးကြိုက်တာရှိတယ်အဲသူလောက်ထားတာတကယ် unique ဖြစ်တယ်ဟုတ်တယ်အဲ့ဒါကိုလက်ခံတာရှိတယ်ဒါပေမဲ့အဲ့ထက်တစ်ဆင့်ပိုလာရင်ဘာဖြစ်လာလဲဆိုတော့ okay သူလုပ်နေတဲ့ music အမျိုးအစားကိုငါသာတစ်ချိန်ချိန်မှာ live လုပ်ချင်ခဲ့လို့လုပ်ရင်သူ့လောက်ကောင်းမှာမလားဆိုတော့အဲ့ဒါကျွန်တော်ပေတံပဲ
ကျွန်တော်တယောက်နဲ့တယောက်ကျွန်တော်ရဲ့ respect level ကျွန်တော်မှအဲ့ဒါနဲ့သွားတယ်ရှေ့မှာကျွန်တော်မလန့်ခဲ့ရတဲ့လူတွေမရှိဘူးမဟုတ်ရှိတယ်နော်ဟိုကိုဒီရာမိုတို့ခုနမျိုးဆက်ဆိုင်ကမ်လေးတို့အဲ့လိုမျိုးကျွန်တော်ကြွရတဲ့လူတွေရှိပြီဒါပေမဲ့ဒီ contemporary ဒီ contemporary ထဲမှာတော့ဒီကိုနေခေတ်ပြိုင်နေထဲမှာတော့အဲ့လိုအများကြီးမရှိဘူးပေါ့နော်အဲ့တော့တူပီကိုကျွန်တော်ဘယ်အချိန်မှပြောလဲဆိုတော့ကျွန်တော် channel မှာတစ်ခါကျွန်တော်ဝိုင်းတောက်နေတယ်ဒီကောင်ကဂီတာကျွန်တော်ဂီတာကိုယူပြီးတော့တီးနေအတီးနေတဲ့အချိန်မှာသူဘယ်တခြင်းကိုစိုးပြတာလဲဆိုတော့အဲ့အမင်းရှိတော့ဒီတယောက်တည်းရတဲ့အားနဲ့အားနဲ့ဖြေမလဲဆိုအဲ့ melody လေးသူကျွန်တော်သူရေးနေစားဗျာဟုတ်လားအဲ့စိုးပြပြီးတဲ့အချိန်မှာကျွန်တော်အဲ့စကားကိုပြောခဲ့ဘာလဲဆိုတော့ဒီကောင် composition ကတာမန်ရိုးရိုးမဟုတ်ဘူးတလားအဲဘလို့ကျွန်တော်ဒီမှာစကားလုံးကိုတော်တော်သေချာယူရမယ်။အမှသူထားပါတော့ chord modulation ပဲထားပါတော့နော်။ chord modulation ဆိုတာဘလို့လဲဆိုတော့ကျွန်တော်တို့ဥမာပရိသတ်နဲ့ဆက်သွယ်တဲ့အခါမှာများသောအားဖြင့်ဘာနားထောင်ဆိုတော့ melody လေးနားထောင်တယ်။တချို့ဆိုဂီတာနဲ့ပါတီတဲ့နဲ့ chord လေးလိုက်နားထောင်တယ်။နောက်စာသားနားထောင်တယ်ပေါ့နော်။ဒီကအချင်းချင်းထဲ့တာကျွန်တော်တို့ဒီ artist အချင်းချင်းမှနားလည်တဲ့ language ရှိတယ်။အဲ့ဒါဘာလဲဆိုတော့ chord modulation ပဲ။ chord modulation ဆိုတာဥပမာဗျာခင်ဗျာA chord D နဲ့ထားပါတော့ A key နဲ့တခြင်း D နဲ့ A D နဲ့အဲ့ရနေခင်ဗျာ D ကိုသွားလိုက်တယ်ဆိုရင် D ကိုသွားတယ်ဆိုရင်အဲ့ဒါ A ရဲ့ Fa ဖြစ်သွားမယ်အဲ့အဲ့ဒီမှာခင်ဗျာ D ကနေရုပ်တရက် D minor ပြောင်းလိုက်ပြီဆိုတာနဲ့အဲ့ D minor ရဲ့ possibility တွေအများကြီးဖြစ်သွားဒီကောင် F key လည်းဖြစ်နိုင်တယ် G ကိုလည်းသွားလို့ရတယ် C ကိုလည်းသွားလို့ရ B flat D လည်းဒီကောင်ဒိုးခြင်းဒိုးလို့ရတယ်ဆိုတော့အဲ့လိုမျိုးအဲ့ chord modulation ကဟုတ်ရေးတဲ့လူကတိမ်မွေ့လေလေနားထောင်တဲ့လူကအဲ့ဒါကိုမသိလိုက်လေပဲတခါလေခင်ဗျားကသူဒီကီးတစ်ခုတည်းမှာပဲဒီတပုတ်လုံးကိုတိဆောက်သွားလို့ထင်တယ်မဟုတ်ဘူးဂျားထဲမှာသူ flip လုပ်သွားတဲ့ဟာတွေအများကြီးပဲဟိုကီးတဲ့ကိုဝင်သွားလိုက်ဒီထဲနေပြန်ထွက်လာလိုက်ခဏနေဒီကီးတဲ့ကိုပြန်ဝင်လာလိုက်ဆိုတာတွတ်ပြီးတချင်းတတော်များများ almost like 80% လောက်မှကျွန်တော်ကြားဘူးတဲ့လောက်ထင်ပါမှာတော့အဲ့ဒါပါတယ်နောက်သူတို့လူအဂီတာထွက်ပြီးတဲ့အချိန်မှာကျွန်တော်ပြောတယ်တွတ်ပြီးအဲ့လောက်ထည့်စရာမလိုဘူးအဲ့လောက်အများကြီး effort ထည့်စရာမလိုဘူးဘာလို့လဲဆိုတော့ရေရှည်အတွက်နည်းနည်းခြံတာဒါပေမဲ့သူ့ကောင်းထဲမှာဘယ်လောက်ထိပြည့်ကျက်နေလဲဆိုတာကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်ကစိုးရိမ်တာပေါ့သူတို့တချင်းရေးတာနဲ့ကျွန်တော်တို့ band အလုပ်လုပ်တာနဲ့သူတို့နဲ့တော်တော်ကွာပါတယ်ကျွန်တော်တို့က jamming band လို့မျိုးဆိုတော့ live ဒီတယ် live ပေါ်မှာကျွန်တော်တို့ကဘာထပ်ဖြစ်ရမလဲဆိုတာစဉ်းစားအဲ့ဆိုတော့ကျွန်တော်တို့ကဟိုအိမ်မှာတချင်းတိုက်ထားတော့မှပို့အချိန်ပို့ယူရယ် recording ဒီရင်အများကြီးကျွန်တော်တို့တိတ်ဟိုလိုလေယာထပ်ဖြည့်တာတော့ဘာလို့လဲကျွန်တော်တို့တို့လောက်အသေးမစိတ်ဘူးဒါကြောင့်တော့တော့ music genre နဲ့ဆိုင်တာပေါ့နော်သူတို့ကြတော့အိမ်မှာတချင်းလဲတိုက်ထားရတယ်ဒါပေမဲ့ recording ရောက်ပြီးတော့မှသူက recording မှာ deal လိုက်ပြီးတဲ့အသားပေါ်မှာမှသူတို့ကထပ်ပြီးထပ်ဖြည့်တဲ့ technique ပေါ့နော်ဆိုတော့ဟိုသူတို့တီဆောက်တာကျွန်တော်တို့ထက် step ပိုများတယ်ဆိုတော့ဒပန်လုံးကလည်းသူတို့ကအရန်ညီတာပေါ့ညီတော့ဟိုတပုတ်ဆိုရင်တို့ကတကယ်အချိန်ပေးတာအလုံးကအချိန်ပေးတဲ့အခါကျတော့တို့ကပြစ်နှစ်နေအောင်တပုတ်ဆိုထွက်လာတယ်ဗျာတိလားဘယ်နေရာမှာမှဟိုပြောလို့မရအပြစ်မရှိလုံးဝ precision အကုန်အတိအကျအဲ့လိုမျိုးထွက်လာတို့အလုပ်လုပ်တဲ့ပုံစံအဲ့လိုဟို solid very solid ဆိုတော့ကျွန်တော်ကုံသွားမှကြောက်တယ်စောစောစီးစီးဒီကောင်ခံသွားမှပင်မန်းမှနောက်ပြိတက်စီကပြန်ရတဲ့ဟာမတန်ဘူးလို့ထင်လာမှတည့်မလားငါတော့လှုပ်လိုက်ရတယ်ဆိုတော့အဲ့လိုဖြစ်တတ်တယ်ဆိုတော့ကျွန်တော်အဲ့ဒါကိုစိတ်ပူလို့ပြောတယ်အဲ့ခုနကသူ့ကိုကျွန်တော်အဲ့ချီးကျူးတဲ့ဟာကိုလည်းသူကအဲ့ compliment ကိုလည်းသူကမယူဘူးသူလက်မခံဘူးမဟုတ်ဘူးအဲတချို့ဟာတွေကဒီလိုပဲကျွန်တော်ရှောက်လုပ်လိုက်တာအဲ့ဒါကျွန်တော်သိတာသူရှောက်လုပ်တယ်ဘယ်တော့မှရှောက်လုပ်တာမဟုတ်ဘူးဘယ်တော့မှရှောက်လုပ်ပြီးထွက်လာရဲဆိုတာမရှိဘူးเนาะဆိုသူတို့တပန်လုံးကလည်းလေအဲ့လို compliment ပေးရင်ဘယ်တော့မှမယူဘူးတလားဘယ်လောက် modest ဖြစ်တဲ့ဘန်လဲဆိုတော့ဘယ်လောက်ဟို humble ဖြစ်ပြီးလေကိုကိုကိုနှိမ်ချတတ်တဲ့အဖွဲ့လဲဆိုတော့ဖိုးလုံးဆိုလေဖိုးလုံးအဲ့ဆိုလိုလေးစောင်းရမိုက်တယ်ဟာမင်းဒီအကောထွက်နေရမယ်ဘာညာပြောရင်အာမဟုတ်ဘူးအပြူအဲ့ဒါအဲ့လိုမဟုတ်ဘူးအဲတိလာအဲ့လိုဟိုသူတို့ရှိတဲ့ talent ကိုအမြဲတမ်းသူတို့ဒါသူတို့ကြောင့်အမြဲတမ်းအကုန်မဟုတ်ဘူးဗျာဟိုနှိမ်ချပြီးပြောရတဲ့အကျင့်ပေါ့နော်ခုနအပြူဆိုလို့လဲအဲတိုက်ဆိုင်တာလေးကျွန်တော်ပြောပြအောင်မယ်ကျွန်တော်အဖေကတန်ကိုမှနေတော့သူအရန်ရင်းနေတဲ့တငယ်ချင်းတွေကကလာလို့ခေါ်တယ်ဘာလို့လဲတော့မသိဘူးနော်အဖေရောကလာနဲ့လည်းမတူပါနဲ့အဲအဲ့တော့ခေါ်ပြီးတော့နည်းနည်းလေးအဖေအသက်ကြီးလာတော့အဖေထက်ကျွန်တော်နဲ့ဟိုတွတ်ပြီးတော့အရွယ်กว่าတဲ့တောင်ကအဖေပေါ်တာတွေကကြာတော့သူ့ကိုအကလူးလို့ခေါ်တယ်အကလူးဥကလာပေါ့ဗျာတလားဒါပေမဲ့သူတို့ချစ်စနုံနဲ့ခေါ်တာအကလူးတဲ့
ကျွန်တော်ကြတော့ဘလောက်တိုက်ဆိုင်လဲဆိုတော့တူပီရဲနဲ့တူတယ်ကျွန်တော်အဲအာကျူးအာကျူးကနေခေါ်ရင်လည်းဥကြာဥကြာကနေခေါ်ရင်လည်းအာကျူးဖြစ်သွားအာကျူးဖြစ်ရင်လည်းအဲ့ရကနေဘလို့ဖြစ်သွားပြီးတော့အာပြူးဖြစ်သွားလည်းမသိဘူးကျွန်တော်အဖေအာကလူးကနေကျွန်တော်အာပြူးဒီရောက်လာအစင်းစင်းပေါ့နော်အဲ့လို evolution အဲ့လိုပြောင်းလဲလာအဲ့ဒါလည်းတူပီပဲအဲ့ဆိုင်ရတဲ့မှာလည်းအဲ့သူသူပဲအဲ့လိုစင်မော်ကနေပါအစအဲ့လိုခေါ်တာအခုတချို့ဆိုကျွန်တော် fan တွေကကျွန်တော်အာကျူးအာကျူးနဲ့အဲ့လိုခေါ်ကုန်ကြတာပေါ့နော်အဲ့ဒါသူကစတာစကားမဆက်အဲ့ဒါလည်းကြုံလို့ဝင်ပြောပြတာဆိုတော့တူပီနဲ့အမတ်တရားပေါ့ဗျာအမတ်တရားတွေကတော့အဲ့လိုကျွန်တော်ထင်တယ်ယာနဲ့ထောင်နေတော့ကြည်လာမသိဘူးဘာလို့လဲဆိုတော့အဲ့ကျွန်တော်ကလေးမွေးကာစားပေါ့အီချိုလေးမွေးကာစားဗာကျွန်တော်အိမ်မှာကျွန်တော်အီချိုလေးကျွန်တော်အိမ်မှာအမြဲမနေအဖွားအိမ်မှာတလဲနေလိုက်ကျွန်တော်နဲ့နေလိုက်ဆိုတော့ကျွန်တော်အိမ်ကလွတ်နေကျွန်တော်နဲ့အဲစုံစုံနဲ့ပဲရှိတယ်ဆိုတော့အဲ့ချိန်မှာတည်းကကျွန်တော်အိမ်ကလုံးဝအဲ့ idiots ရယ်idiot ဇပန်လုံးရဲ့ idiot ဇပန်လုံးရဲ့ကောင်မလေးတွေရောเนาะသူတို့ရဲ့ရှိသမျှနောက်ထပ်တိမျှတငယ်ချင်းတွေရောအားလုံးလာပြီးတော့အဲ့လိုကျွန်တော်အိမ်မှာ chill ကြတာပေါ့ဗျာအဲ့လိုအိမ်ကြီးဖြစ်သွားဘူးလေဖြစ်သွားဘူးတော့ဒီကောင်နေကျွန်တော်အိမ်မှာအဲ့ကျွန်တော်အိမ်မှာပဲဆာအဲ့လိုပြန်ကျင်တဲ့အချိန်ပြန်နောက်ကျွန်တော်ကသူ့အိမ်ကိုပြန်သွားလဲတဲ့အခါလဲအဲ့အဲ့လိုဟိုအဲ့ mentality ပဲပေါ့เนาะအိမ်မျိုးကျွန်တော်နှစ်ယောက်သွားပြီးလေကြရပြူကြကျွန်တော်စကားပြောချင်းပြောမယ်နှစ်ယောက်လုံးထိုင်လဲထိုင်နေမယ်အလုံးလုံးရင်လဲလုံမယ်မလုံးချင်လဲမလုံဘူးအဲ့လိုမျိုးဟိုပြန်ရမယ်တော့ဘာလို့အဲ့လို ownership မရှိဘူးသူ့အိမ်နဲ့ကျွန်တော်အိမ်နဲ့မှာအဲ့ဒါဟိုတနေ့ကပဲအဲသူ့အိမ်ကိုဘလောက်ညစ်ပတ်ပါတယ်ဆိုပြီးတော့တယောက်ကရေးထားတာပေါ့နော်အဲ့ဒါတွေ့တော့ကျွန်တော်စဉ်းစားအဲ့ရေးတဲ့လူရဲ့အုံနောက်ကသူ့အခန်းထက်တောင် remote အခန်းထက်တောင်ညစ်ပတ်အောင်မယ်လို့ remote အခန်း it's Raymond's room what do you expect what the fuck do you expect ဘာတွေမျောလင့်တာလဲ artist တယောက်စီကနေအဲ့အိမ်လေးကကျွန်တော်ရဲ့အိမ်ကျွန်တော်ပြတွပီရဲ့အခန်းလေးကကျွန်တော်တို့အကုန်ကျွန်တော်တို့အောင်လာတို့ရှိသမျှအဲ့လိုဟန်နေအခုနောက်ပိုင်းသဟန်နေတာပေါ့နော်ဒီကောက်အိမ်ကိုရောက်တယ်ကျွန်တော်တို့ဂိမ်းဆော့တယ်တချင်းလေးအကြောင်းထိုင်ပြောတယ်ဒီခါလေးရေမြအဖက်မရရလေအကြာကြီးထိုင်ပြောတယ် now ဂိမ်းဆော့တယ် now ဒီကောက်ဂိမ်းဆော့ဒီကောက် stream လုပ်တော့မှဆိုရင်ကျွန်တော်အဆက်ကွဲမှန်မှန်တည်ရတာနဲ့ဒီနှစ်ကောင်ပေါင်းပြီးကျွန်တော်ဒီကောက်တွပီနဲ့ November နဲ့အသေးပေါင်းပြီးကျွန်တော်ဖြုတ်မယ်ဆိုတော့တည်ရတာနဲ့ကျွန်တော်သွားတယ်ဆက်ကမြင်ရောထကြင်လို့တော့အဲ့ကောင်နဲ့ဆော့ပျော်လဲကျွန်တော်ဆော့တာဘလောက်ညံ့မှန်းလူတွေကကြည့်ကျင်လုံးလို့သူ stream ရတယ်ကြည့်ရလူတွေအင်မတန်များလာတယ်ပေါ့နော်ငါထားပါတော့အဲ့ဒါဒါအခုဂျုံလို့ပေါ့နော်သူ့ရဲ့နေပုံထိုင်ပုံစနေနဲ့ तू ကသူ့အခန်းကအဲ့လိုရှုပ်တာရှုပ်တာတဲ့လားညောင် rolling paper ပမာလဲဆိုရင်အဲ့မစေးရသေးတဲ့ပကံ၅ချက်လောက်ရဲ့ဘေးကအမိုက်ပုံဘေးမှာကျနေတဲ့ဒီစပွဲကုံရဲ့နောက်ကြားလေးထဲမှာရှိတဲ့စာအုပ်ထဲမှာညက်ထားတယ်လို့ပါအဲ့လိုမျိုးဒီကောင်ဘယ်မှာရှိဒီကောင်ပစ္စည်းတွေဘယ်မှာရှိတဲ့ဒီကောင်အတိအကျအတည်တယ် so he was fine he was okay နောက်ထပ်ကျွန်တော်စိတ်ထဲမှာပေါ့နော်ဒီနေ့အဲ့အမှတ်တရတွေ run through အဲ့လိုပြန်စဉ်းစားတော့အဲ့လိုချက်ချင်းပေါ်လာတဲ့ဟာတွေပေါ့အဲ့ဒါတွေပဲဒီမှာဦးစားပေးပြီးတော့ကျွန်တော်ပြောသွားခြင်းပါတယ်ကျွန်တော်မေမျိုးမှာတစ်ခါသွားပြီးတော့တချင်းဆိုရတယ်ပန်းပွဲတော့မဟုတ်ဘူးနဲ့တူတယ်။နောက် SIR လည်းမဟုတ်ဘူး။သူနဲ့ကျွန်တော်နဲ့နှစ်ဖွဲ့တည်းပဲပါတာလားမသိဘူးเนาะ။မမတေချာတော့မမမီတော့အဲ့မှာနှစ်ကောင်လုံးမနဲ့အစိုးကြီးနိုးနေပြီးတော့ cycle စီးကြမယ်ဆိုပြီးဖြစ်ပေါ့။ဖြစ်တော့ကျွန်တော်က cycle အဲ့ကျွန်တော်မစီးတတ်ဘူးအမှန်တိုင်းပြောရရင်ကျွန်တော်အဲ့လို auto bane လောက်ပဲရတာဗျာ။ဟိုလို KYAR ရေနှစ်ချက်သုံးချက်တွေရှေ့နှစ်ချက်နောက်နှစ်ချက်တွေအဲ့လိုမျိုးဖြစ်လာကျွန်တော်မသိတော့ဘူး။အမငါတော့ cycle ဖြစ်ချင်တော့အဲ့လိုမျိုးကျွန်တော်တိတ်မစီးတဲ့ cycle ပဲရတယ်နှစ်စီးပေါ့ super cup လေးလားမသိဘူး။အဲ့ကျွန်တော်နေကငါစီးကြည့်လိုက်အောင်မယ်ဆိုအရင်တက်ခွာပြီးတော့စီးလဲစီးလိုက်ပေါ့အဲ့မှာ lever တွေနဲ့အာ gear တွေနဲ့ brake တွေနဲ့အဲ့လိုမှားဆွဲပြီးတော့အဲ့ kiss me quick ခြုံကြီးနဲ့ဝင်သွားဝင်သွားတဲ့ခြုံကြီးကလည်း kiss me quick ခြုံများအစူးတွေအများကြီးနဲ့အဲ့ဒါကိုအရှိန်ကြီးနဲ့စိုက်ကဲအရှိန်ကြီးနဲ့ဝင်သွားပြီးတော့ကျွန်တော်အဲ့လို cartoon ကားတွေရလို့ဗျာမျက်နှာမှာအဲ့လိုစူးတွေတကူလုံးမျက်နှာရောအင်ကြီးရော jeans ရောဘောင်းမီရောဖက်နှက်တွေကြားမှာစူးတွေအများကြီးနဲ့ကျွန်တော်အဲ့ဒီစိုက်ကဲကိုမှားပြီးတော့ကျွန်တော်ပြန်ထွက်လာအဲ့ခြုံထဲကအဲ့ဒါကိုတွပီးရလေခွတ်ထိုးခွက်လိုက်ရှိတာတလားအဲ့ကောင်အားလဲအားမနာကျွန်တော်ကဒီမှာတော်တော်နာကျင်နေပြီအဲ့ဟိုတယ်ကအန်ဒီကြီးတွေပါထွက်ပြောဟဲ့လောက်ကြပါအောင်လောက်ကြပါအောင်ဆိုတော့ကျွန်တော်အဲ့ဒီကိုဒီမျက်ခုံးမွေးတဲ့ကတို့ဒီခေါင်းတဲ့ကတို့အဆူးတွေဝိုင်းစာကနာနဲ့အဲ့လိုဝိုင်းထုတ်ပေးကြတာအဲ့ဒါဟိုတော့ရည်နေတလားရည်နေပြီးတော့ကျွန်တော်ကအာကျူရမနဲ့ဆော့စီကွဲပြင်းနေပြီလားဘာညာမဲသူကအဲ့လိုတော့ပြောတယ်ပြီးလဲပြီးတော့ကျွန်တော်အဲ့လောက်ဆူးတွေအများကြီးလဲခါထုတ်သွားပြီးတော့မစည်းဘူးတယ်လားစီးတယ်အဲ့ဆိုဆုံးကတက်နောက်မှာတက်ဆိုသူကလည်းယုံနေအခုပဲချုံနေဝင်တော့တဲ့ကောင်စီးရဲ့ cycle နောက်မှာသူကတက်လိုက်လာတယ်မှာတွပီရရှေ့ရမောင်းသွားတယ်ပေါ့ကျွန်တော်လမ်းမသိတော့သူကကျွန်တော်နောက်ကလိုက်ရအဲ့လိုလိုက်သွားနေတယ်မြို့ရဲရောက်တော့ဒီအကွက်ရမှာတဲ့သူကလက်ကလေးပြပြီးတော့အဲ့လမ်းနဲ့ဝင်သွားတော့ကျွန်တော်လည်းဝင်တော့တွပီရမရှိဘူးအဲ့လမ်းထဲမှာချက်ချင်းပျောက်သွားဘယ်ရောက်သွားသေးလဲမြောင်းနဲ့ပြုတ်ချတာအဲ့လမ်းအကွက်ရိတ်ပါ
tu biar lu, lah aku dah lisan, ni miao ni, ho out dari dia, tu terkacau nampak biar miao tu, biar tua lah, orang miao body ni, digolong alung le pejam miao, miao real lu dia, cuman masa ke auto design orang mesti lah, tu yang terdor boleh pihama terdor jia, ah, ada jia lah, nak kuah, terkau, SIO ya, cuman di label o, nanti sih suka, senja jio, idea salur ni. นะเจชิซูโหเปิ้มนานะเจชิซูอ่ะเนาะอะมันเนาะเปียนะเจชิซูอะลุเนเนจนเราจนเราเทนเอาไอ้อังกฤษอะอะสุรเราเนี่ยงาเต็นน่ะเทนเอาเนาะเออจนเรารู้ล่ะงาจนเราเลยบาลุงามันไม่ติดปี้ดอมมาบลูเปิ้ลเลยก็กอปะอะพั่วอ่ะจนเรารู้ไม่ติดอยู่อ่ะอ้าวก็งาไคเนี่ยชาเดดเนี่ยอ่ะจ้ะจนเรารู้ติดเลยมันกอปะก็อะพั่วอ่ะจนเรารู้บาอะพั่วมันแล้วไม่ติดอ๋อนำแม้จีเนี่ยลูเลยไปเทนเลยสุอ้าวก็โหตู้ดีโฟลด์เมียลูก็เปียจนเราร
တာဗျာသူကားကြီးနဲ့လှည့်နေတဲ့ကျစ်စစ်သူသဘောကကားကြီးနဲ့လှည့်နေပြီကျွန်တော်တို့ကဆိုရဲနောက်မှာကျွန်တော်တို့အဲဂေါ်ပကအဖွဲ့ရဲ့အဲသူတို့ပင့်နေဖျားပါတယ်နောက်မှာအလိုဖျားစင်အကြီးနဲ့ကားကြီးနောက်တစ်စီးပေါ့နှစ်စီးတွဲပြီးအဲ့လိုကြီးဒူကျွန်တော်တို့ကရှေ့မှာဆိုဆိုရဲတဲ့ချင်းတွေကလည်းစဉ်းစားနေကျွန်တော်တို့တချင်းတွေဗျာအဲ့ဒါထားလိုက်အောင်အဲ့မှာနှစ်ကျစ်စစ်သူမိုးရွာပေါ့မိုးရွာတော့ကျွန်တော်တို့တချင်းဆိုနေကျွန်တော်တို့ဆိုနေတဲ့အနေအားအပေါ်မှာကားအပေါ်မှာဆိုမိုးမရှိဘူးမရှိတော့ကျွန်တော်တို့ဘေးမှာလူနှစ်ယောက်ကအလိုထီးဆောင်ပေးတာထီးဆောင်ပေးတဲ့လူနှစ်ယောက်ကဂောပကအဖွဲ့ဝင်နေဖြစ်တဲ့အတွက်သူတို့ကအပေါ်အဖြူအောက်အဖြူဝှက်ဖြူစင်ကြဲဝှက်ထားတယ်ဆိုတော့ဝှက်ဖြူစင်ကြဲဝှက်ပြီးတော့ကျွန်တော်တို့အလိုထီးမိုးပေးတာထီးမိုးပေးရတယ်ဗျမိုက်နဲ့လူနဲ့ပဲလုံတာပေါ့ကျွန်တော်တို့အောက်ကဂီတာ effect တွေပါကြတော့ဆိုနေတော့အဲ့ဖက်နဲ့အဆိုနဲ့နင်းတော့ဓာတ်တွေလိုက်ပေါ့ကျွန်တော်ကဓာတ်လိုက်လို့သူ့ကိုလှမ်းကင်သူ့ထီးကိုကင်သူ့ပါဓာတ်တွေလိုက်အဲ့လိုမျိုးဖြစ်ချင်တိုင်းနေဖြစ်ပြီးပါသွားကြတာပေါ့နော်အဲ့နည်းတော့ကြိုးပြီးတော့အာယုံတက်ခံနေ၄နာရီခွဲလောက်မှတွပီဆိုရမယ်အလှည့်ရောက်တယ်တွပီဆိုရမယ်အလှည့်မှာကန်ဆိုးကျင်တော့ကျွန်တော်ကလမ်းမကြီးကနေဆက်သွားလို့မရတော့ဘဲနဲ့လမ်းကြားလေးတစ်ခုတွေကနေဟိုဘက်လမ်းကြားလေးကိုဟိုဘက်လမ်းမကြီးပေါ့ကူးရမယ်ကူးရမယ်ဆိုတော့ကျွန်တော်တို့ရဲ့နှစ်ကျစ်စုကကြီးကအဲ့လမ်းကြားလေးတွေကိုထိုးဝင်သွားအောင်အဲ့တော့လမ်းကြားလေးကအဲ့လိုနှစ်ကျစ်စုလက်တဲ့ကားတွေပါလေလာလေးမရှိဘူးနဲ့တူပါတယ်အဲ့တော့မီးအားလုံးပေးအားလုံးတိတ်ဆိတ်နေတော့မိုးလေးကတစ်ပြောင်းတစ်ပြောင်းရောင်းနေတဲ့အချိန်မှာตุ๊บเนี่ยไอ้ลันจ้าก็มาคุยกันแหละลันมามาเนี่ยตุ๊บเนี่ยบาตะชินสู่ละแหละสรเอาไอ้งาบัวกูเปลี่ยนอยู่สรตะชินตัวซะบีตีเลยตัวแล้วไอ้มะเน4กวยจ้ามาบาลูไอ้ตะชินโตตีเลยจนเราแลน้ําไม่เลยแล้วจนเราไอ้จนมาเบี้ยอ่ะนี่จีเนี่ยสรเมียนกวยอ่ะชีเลยชีอ่ะไอ้จนเราลันจ้าลิเดะโหวนตัวด่าเนี่ยไตส่ายซัวเว้ยตุ๊บเนี่ยตุ๊บเนี่ยเบรกดาวน์ไอ้สอกทุกข์ไปเด้บัวทุกข์ไปเด้บัวสอกทุกข์ไปเด้บัวสรตุ๊บอตันเนี่ยไอ้โหลสอกทุกข์ไปเด้บัวสรအော်ဘီအဲ့လမ်းကြားလေးတွေကိုဝင်လာတဲ့အချိန်မှာလမ်းနဲ့အလူတွေအကုန်လုံးဟာလေလမ်းဖြန့်မိရောဗျာတလားမိတွေကောက်ဖွင့်တဲ့အိမ်ကဖွင့်တလားအဲ့လိုစောင်းနေခြုံမိရောလေအဲ့လိုထကြည့်တဲ့လူကကြည့်ပေါ့နော်ဘာဖြစ်လာလဲဆိုတော့သူတို့ဘက်ကကြည့်လိုက်တဲ့အခါကျရင်လေလမ်းနဲ့ကိုအဲ့လိုမိရောက်နေထိန်လင်းပြီးကားကြီးဝင်လာတယ်ရှင်းမဒုပီယာအဲ့လိုဟိုမော်နီတာစပီကာပေါ့အဲ့လိုခြေထောက်တင်းမြောက်စောက်တော့ကပေးရပေါ့အဲ့ဆိုအဲ့လိုအော်ပြီးတော့အဲ့မှာသူ့ဘေးမှာဝတ်ပြုစင်ချင်နေရောက်ကလည်းသူ့ထီမိုးပေးတာတွေမြင်ကိုရောမြင်အောင်ကြည့်လိုက်အောင်အဲ့ကားကြီးပြီးတော့ကျွန်တော်တို့စုံနေအဲ့သူဒုက္ခပေးတဲ့ဘွားဆိုပြီးစုံလာတဲ့ကားရဲ့နောက်မှာဖျားတယ်လာတဲ့ကားကြီးဒါသီလား Oh my god ဘလောက် ironic ဖြစ်တဲ့မြင်ကိုရလဲသူ့ပြရတော့မသိဘူးလေတော့သူကဟိုသူတို့ကသူတို့ set အတိုင်းသူတို့စုံချင်တဲ့ဟာကိုသူတို့စုံလိုက်တာပေါ့နော်ဒါပေမဲ့လူတွေလမ်းထဲကလူတွေကတော့တော်တော်ကြောင်သွားမှာပဲအဲ့နသူတို့အားကြပြီနောက်ဆုံး gate ထိုးတဲ့အိမ်မနဲ့9နာရီခွဲ6နာရီ9နာရီလောက်တောင်ဖြစ်နေမှာလင်းနေပြီအဲ့အချိန်မှာကျွန်တော်တို့တခါပြန်ဆိုတော့ကျွန်တော်လဲ telepath ငယ်ပါပြီဆိုတာပေါ့ဗျာဆိုတော့အောက်မှာတချို့လာကြည့်ရဲ့လူတွေကလေအဲ့လိုမျက်နှာတုပ်ပေါ်တွေပါချုံပြီးသွားတိုက်ရင်လည်းကြည့်ရဲ့ဘဲပါလေရှိတယ်ဗျာကျွန်တော်မြင်ရတယ်ဟုတ်လားအဲ့မကြည့်ရှိစုကတော်တော်လေးကိုကျွန်တော်တို့တော့ဟိုအမှတ်လည်းမှတ်သွားတော့ဗျာကျွန်တော်လည်း e စိတ်နေအောင်တီးလိုက်ရတော့အဲ့အမှတ်တရတခုတော့ရှိတယ်ဆိုတော့တူပီအကြောင်းနေကျွန်တော်ပြောမယ်ဆိုရင်တော့ကျွန်တော်စာအုပ်တအုပ်ပါရေးပြီးတော့ထုတ်လို့ရလောက်မယ်ထင်တယ်เนาะဆိုတော့အလုံးလဲဒီလောက်ဆိုရင်သူအလွမ်းကိုပြင်မယ်လို့ထင်ပါတယ်အဲသူဆုံးသွားတော့နိုဗမ်ကကျွန်တော်ကိုသူဆုံးသွားတဲ့ပုံပေါ့เนาะဒီ dead body ပုံဓာတ်ပုံရိုက်ပြီးတော့ကျွန်တော်ကြည်မလားဆိုပြီးမေးတယ်ကျွန်တော်တိုင်းမပို့နဲ့လို့ငါခံနံပါတ်1ချက်ငါမခံနိုင်ဘူးငါမကြည့်နိုင်လောက်ဘူးတရားမရှိတာမဟုတ်ဘူးပြတ်တလားဘာလို့လဲဆိုတော့ကျွန်တော်တွပီလိုမျိုးလူကြတော့လေကျွန်တော်တို့ပတ်သက်ခဲ့ဘူးတာကျွန်တော်တို့ဒီ recording နေ studio ထဲမှာအဲ့လို name အားညမှာတီးခဲ့ကြဘူးတာအဲ့ဒါတွေကို
ပျော်ခဲ့ရဘူးတဲ့ memories တွေနဲ့ပဲကျွန်တော်သူ့ကိုမှတ်မိနေခြင်းတယ်နောက်ဆုံးသူမရှိတော့ဘူးဆိုတော့ဒီ evidence ပေါ့ဗျာသူ့ရဲ့ဒီနောက်ဆုံးကြံခဲ့တဲ့ body ရဲ့ဓာတ်ပုံကိုကျွန်တော်မကြည့်ခြင်းကျွန်တော်အဲ့လိုနီးနေလူတစ်ယောက်ကိုမှတ်မှတ်မိနေခြင်း ဟို dead body တွေကျွန်တော်အများကြီးမြင်မှုပဲเนาะကျွန်တော်သင်္ကန်းကျွန်းဆေးရုံလိုကတော့မအလုံးစင်တော့ဘူးသေနီးပေါင်းစုံနဲ့တည်တဲ့လူတွေမျိုးစုံတွေးခဲ့ဘူးတဲ့ mercury တွေလည်းကျွန်တော်ရောက်ဖူးတယ်အလောင်းတွေလည်းထုတ်ခဲ့ပြီးဘူးဘာမှမဖြစ်ဘူးဒါပေမဲ့တည်ခြင်းတရားနဲ့မဆိုင်ဘူးဗျာကျွန်တော်သူ့ကိုသူရှင်နေတော့က memory လေးနဲ့ပဲကျွန်တော်ကတခြားလုံးသူ့ကိုမှတ်မိနေခြင်းမှတ်မိနေခြင်းနဲ့သူ့ fan တွေကိုလည်းကျွန်တော်အဲ့လိုပဲဖြစ်ခြင်းနဲ့အဲ့ဒါကြောင့်သူ့ dead body ပုံတွေကိုဒီကိုယ့်ရဲ့ personalego တခုရဲနဲ့အတွက်ပေါ့နော်အဲ့လို line ပေါ်မှာ share နေကြတာတို့ဘာလို့ကျွန်တော်အဲကြောင်strongly ဒီနေရာနေ disagree ဖြစ်ရခြင်းဖြစ်ပါတယ်အဲကျွန်တော်မတင်စေခြင်းဘူးနောက်ခုနပြောတဲ့ link နေပေါ့နော်အာကိုတို့ပြီးဆုံးသွားပြီကိုတို့ပြီးသခြင်းနေဒီမှာ free လာယူချဆိုတာကြီးอ่ะအင်မတန်အောက်တန်းကြတဲ့အလုပ်ပါသူ့ချစ်ရလည်းမရောက်ပါဘူးလို့အဲ့ဒါလေးပြောချင်ပါတယ်ကျွန်တော်ဖြစ်နိုင်ရင်နောက်တစ်ပတ်လည်းဟိုဂျန်နဲ့တခြားအမှတ်တရအများကြီးဂျန်ပါသေးတယ်ကျွန်တော်အားရှိရင်ပြောဖို့အားရှိသေးတယ်ဆိုရင်ပေါ့နော်ဆက်ပြောပါမယ်ဆက်မယ်နောက်ဆုံးအခုပြောချင်တာကတော့တပီယာတေချာတာတကူကတော့ဘသူ့ကိုမှသူစိတ်ညစ်စေခြင်းရဲ့လူမဟုတ်ဘူးအားလုံးသူပျော်စေခြင်းနဲ့သူသူပျော်နေတယ်လို့အားလုံးလည်းပျော်စေခြင်းနဲ့အားလုံးပျော်နေရင်လည်းသူပျော်ရယ်ပေါ့နော်ဆိုတော့ဒီတစ်ပတ်မှာတော့ကျွန်တော်ရဲဘော်ကြီးအကြောင်းကိုကျွန်တော်ဒီလောက်ပဲပြောချင်ပါတယ်နောက်တစ်ပတ်တည်းမှာကျွန်တော်တို့ပြန်တွေ့ပါအောင်မယ်ကျေးဇူးတင်ပါတယ်